ဒါကြောင့်မလို့ရေချင်းမှုအကြောင်းရင်းတွေနှစ်ရပ်ရှိတယ်။နံပါတ်၁ချက်ကတစ်တော့တွေပြုံးတည်တာ။အဓိကအကြောင်းကတော့တစ်တော့ပြုံးတာပဲပေါ့။အဲ့တော့တစ်တော့ပြုံးတဲ့အခါမှာမြေတွေကဓာတ်ရိုက်တိုက်စားတယ်။အဲ့လိုတိုက်စားတဲ့အခါမှာမြေသားတိုက်စားမှုတွေပြီးမှနှုံးအနယ်အနှစ်တွေပို့ချတယ်။မြေချောင်းတွေရဲ့အောက်ခင်းချက်တွေကမြင့်တက်လာတာ။ဒါတွေကြောင့်မလို့ရေကြီးတာလည်းဖြစ်ပါတယ်။အဲ့တော့ရန်စီမြင့်ဝမ်းဒေသမှာကြီးမားကျယ်ပြန့်စွာရေကြီးမှုစွာဖြစ်ပေါ်လာတယ်။အဲဒီတော့လူတွေလည်းတော်တော်များများသိတယ်။လူတွေတန်းနဲ့ချီပြီးတော့အတိဒုက္ခရောက်ကြရတယ်။1998ခုနှစ်မှာတရုတ်နိုင်ငံအလယ်ပိုင်းရန်စီမြင့်ဝမ်းဒေသကြီးမားကျယ်ပြန့်စွာရေကြီးပေါ်2လတောင်ဖြစ်တယ်။လူ2000ခန့်ပိတ်ဆုံးတယ်။လူအများတန်းနဲ့ချီပြီးတော့အိုးမဲ့အိမ်မဲ့ဖြစ်တယ်။ဒါရေကြီးတာရဲ့ကြောက်စရာကားမှုပဲ။ဒီလိုရေကြီးခဲ့မှုမှာတစ်တော်ပြောင်းနေမှုကအရေးကြီးတဲ့အကြောင်းရင်းလို့သိရှိနားလည်ခဲ့ကြတယ်။ဒါကြောင့်မလို့တစ်တော်တွေကိုအလေးထားပြီးတော့ဒီချိန်မှာပြန်လဲစိုက်ပြုံးနေပြီနော်။ဆိုတော့ရေကြီးတာကအင်မတန်ဒုက္ခရောက်ပါတယ်။ဒါကရေကြီးတဲ့နေရာမှာနေတဲ့သူတွေဆိုလို့ရှိရင်သိမှာပါနော်။ရှားဝင်းနေရလဲအရန်ခက်ခဲတယ်။ကိုယ်အိမ်မှာရေမြုပ်နေတာဖြစ်တဲ့အတွက်ကြောင့်မလို့နေစရာထိုင်စရာတွေကလည်းတအားယိုခက်ခဲတယ်။အာပြီးသွားတဲ့အခါမှာကျန်းမာရေးရထိခိုက်မှုတွေလည်းဖြစ်တယ်။အာလူသေဆုံးမှုတွေလည်းဖြစ်တယ်ပေါ့။ကြတော့ဆရာမတို့ရန်စီမြဝန်းဒေတာရေကြီးတဲ့အခါမှာလူတွေဘလောက်ဒုက္ခရောက်တယ်လဲဘလောက်ကြောက်ဖို့ကောင်းတယ်လဲဆိုတာကိုပြသတဲ့ဗီဒီယိုဖိုင်လေးပါနောက်ထပ်တတော်ပြုံးတိရခြင်းရဲ့ရရှိတဲ့ဆိုးကျိုးတစ်ခုကတော့မြေပြိုတာတောပြုံးတဲ့တောင်စားမှုတွေမှာမြေသားတိုက်စားမှုတွေဖြစ်တယ်အဲ့လိုဖြစ်တာဒီမိုးများတဲ့ကာလတွေမှာအဖြစ်များတယ်ရဲရဒေသတွေလန်တရာတွေမှာမြေပြိုမှုတွေဖြစ်ပေါ်တယ်ပျက်စီးဆုံးရှုံးလာတယ်ကဲဒါကတော့တောင်ကြားလမ်းတစ်ခုမှာမြေပြိုတဲ့ပုံကိုဗီဒီယိုရိုက်ထားခြင်းဖြစ်တယ်လူတွေထိခိုက်သေးဆုံးတာတော့မရှိဘူးပေါ့ဒါမှမဟုတ်ဒါတော့ခဏခဏအတွေ့များတယ်ဖြစ်ရတခုဖြစ်ပါတယ်ထိုင်းနိုင်ငံမြေပြိုမှုဖြစ်ရ1992ခုနှစ်မိုးရသည့်အတွင်းမှာထိုင်းနိုင်ငံတောင်ပိုင်းမှာတောပြုံးနေတဲ့တောင်တွေပြိုကျတဲ့ကျေရွာချို့မြေဖုံးခံခဲ့ရတယ်နောက်ထပ်တစ်တောတွေပြုံးတည်ခြင်းရဲ့ဆိုးကျိုးတစ်ခုကတော့တောရိုင်းတလိပ်ဆန်ကျဆားရဒေသတွေဆုံးရှုံးမှုနဲ့ဆေးဘက်ဝင်အပင်တွေဆုံးပါမှုပဲဖြစ်ပါတယ်တတော်တွေပြုံးမှုကြောင့်မလို့တောရိုင်းတလိပ်ဆန်တွေရဲ့နေအိမ်လိုဖြစ်နေတဲ့ကျဆားရဒေသတွေဆေးဘက်ဝင်အပင်တွေရဲ့သဘာဝပေါက်ရောက်ရာနေရာတွေပျက်စီးဆုံးရှုံးကုန်တယ်။တောရိုင်းတလိပ်ဆန်တွေနဲ့ဆေးဘက်ဝင်အပင်များမျိုးတုံးတဲ့ထိတောင်မှဖြစ်သွားပါတယ်။ဒါအခုလက်ရှိလည်းဖြစ်နေပါပြီနော်။နောက်ထပ်တတော်ပြုံးတိရတဲ့အကျိုးဆက်တစ်ခုကတော့လေထုညင်ညမ်းမှုဖြစ်တယ်။သစ်ပ
ပင်တွေကလေထုထဲမှာရှိတဲ့ကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေ့တွေကိုအစာရင်စားချက်လုပ်ဖို့ထောက်ယူအသုံးပြုတယ်။တက်တောတွေပြုံးတဲ့အခါမှာလေထုထဲမှာရှိတဲ့ယင်းဓာတ်ငွေ့ကိုယူမသုံးနိုင်တော့ဘူး။အဲ့တော့လေထုထဲမှာကာဗွန်ဒိုင်အောက်ဆိုက်တိုးပွားမှုတွေကလျော့မသွားဘူး။ကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေ့တွေတိုးပွားလာလေလေဆံမတို့လေထုညဉ့်ဉန်းမှုတွေဖြစ်လာလေလေလူတွေအတွက်ရောဂါတွေရလာလေလေပဲဖြစ်ပါတယ်။ဒါဆိုရင်တက်တော့ပြုံးလို့ရခြင်းကိုအနှစ်ချုပ်မယ်ဆိုရင်သူ့ရဲ့ဆိုးကျိုးတွေကမိုးခေါင်းနဲ့ခြောက်သွေ့တယ်။ညေတိုက်စားခံရလွယ်တယ်။တခါတရံမှာရေကြီးတယ်။ညေပြိုတယ်တောင်းပြိုတယ်။ကျေးငှက်သားရတလိမ့်ဆန်တွေရဲ့ဒေတာအရင်းအမြစ်တွေပောက်ဖွာရာဒေတာတဘာဝပောက်ပင်ဖြစ်ပေါ်ရာဒေတာတွေပျောက်ွယ်သွားတယ်။ဆေးဘက်ဝင်အပင်တွေလည်းဆုံးပါသွားတယ်။ရေမြေတောတောင်တို့ပျောက်ဆုံးလာတယ်။ရှင်တို့နေရာမှာလွင်တီးကောင်းနဲ့တောင်ကရုံးမြတာဖြစ်ပေါ်လာပါတယ်။ကြတာဆိုရင်ဆရာမတို့တွေကတက်တော့ပြုံးနေမှုဆိုးကျိုးအကြောင်းကိုသိရှိပြီးသွားပြီဆိုရင်မေခွန်းလေးတွေနဲ့လေ့ကျင့်ကြည့်ကြပါစို့။တက်တော့ပြုံးနေမှုကြောင်းဖြစ်ပေါ်လာတဲ့ဆိုးကျိုးတွေကိုဖော်ပြပါ။တက်တော့ပြုံးနေမှုကြောင်းဖြစ်ပေါ်လာတဲ့ဆိုးကျိုးများအနက်မှာလူသားတွေကိုတိုက်ရိုက်ထိခိုက်စေတဲ့ဆိုးကျိုး၄မျိုးအကြောင်းကိုရှင်းလင်းရေးသားပါဒီနှစ်ခုကိုသားတို့သမီးတို့ဖြေနိုင်တယ်ဆိုလို့ရှိရင်ဒီသင်ခန်းစာလေးကိုတက်မြောက်ပြီးလို့ယူဆပါတယ်ခလေးတို့နောက်ထပ်သင်ခန်းစာမှာပြန်လည်းဆုံတွေ့ကြပါစို့